is Radio Free Asia. The following program is in Burmese. Chidi mela phya phya ne pye so ne mangala nya cha phit paw si khmyar. Dikani 2019 ne malla 29 ye lut lut de a cha tan RFA ye ingani nya ban ya season ni ko American myo so Washington DC myo daw kan ni sat tin thon thon lo ni ba mi. ကျွန်တော်ကမောင်သိစင်းပါခင်ဗျာကျွန်တော်ကတော့တရားခိုင်မှာRFA ညဘက်ပိုင်းအစီအစဉ်တွေကိုမြန်မာစံတော်ချိန်9:00ကနေ8:00ထိလိုင်းနိုမီတာ29ကီလိုဟတ်7395တုံညာလိုင်းနိုမီတာ28ကီလိုဟတ်7871ငါးနဲ့လိုင်းနိုမီတာ41ကီလိုဟတ်ခွန်9တုံညာတို့ကနေဖမ်းယူနိုင်တယ်လို့ပဲ ဒီနေ့ကိစ္စဆွေးနွေးတဲ့နေရာမှာမဖြစ်နိုင်တာတွေကိုအစီအမျိုးတွေးညှိနှိုင်းဖို့တက်မလို့ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှုကြီးမယောင်တိုင်းဒီကနေ့ကြောက်တဲ့93မြို့တက်မလို့နေအခမ်းအနားမှာပြောကြားခဲ့တဲ့သတင်းအပအဝင်တခြားစစ်ဝင်စားဖို့ရတဲ့သတင်းအဖျားဖျားကိုတင်ပြမှာဖြစ်ပါတယ်ဟုတ်ကဲ့ခင်ဗျာသတင်းနေ့ပြီးဆက်သွယ်မေးမြန်းချက်တွေသတင်းပေးဖို့ချက်တွေကိုထုတ်လွှင့်ပေ
ဒီလိုစဉ်းစားနေတယ်ဒီလိုပြောနေတယ်နော်ညာကြီးကပို့ပြီးတော့တိုးတက်ကောင်းမွန်လာစရာအချင်းရှိသေးဘူးလို့ထင်ပါတယ်ခင်ဗျဒါကတော့ဒီကနေ့ကာကွယ်ရေးဦးစီးချုပ်ကနေပြီးတော့လက်နက်ကင်တန်းရင်သားအဖွဲ့တွေကို NCA မှာလက်မှတ်ထိုးဖို့တိုက်တွန်းလာတဲ့ပတ်သက်ပြီးတော့တုံးသက်သူတူပြောနေတာပါဒီအကြောင်းဆက်သွယ်မေးမြန်းချက်အပြင်မြောက်ပိုင်းမဟာမိတ်အဖွဲ့ရဲ့ပန်ဆန်းအစည်းအဝေးအကြောင်းမေးမြန်းချက်အပြင်အပတ်စဉ်ထုတ်လွှင့်နေကြလူမှုစီးပွားကျင်းပမြင်စီစဉ်ကိုလည်းထုတ်လွှင့်ပေးဖို့ရှိပါတယ်ခင်ဗျာဟုတ်ကဲ့ခင်ဗျာကဲခုတော့ကျွန်တော်တို့ ညီညာရေးကိစ္စဆွေးနွေးတဲ့နေရာမှာမဖြစ်နိုင်တာတွေကိုတောင်းဆိုပြီးအချင်းဆွဲနေမဲ့စားဖြစ်တဲ့ဖြစ်တဲ့ဓာတ်တွေကိုအရှိမျှော်တွေးညှိနှိုင်းကြဖို့တမန်တော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကတောင်းဆိုလိုက်ပါတယ်။ဒီပြီးတော့မှဒီကနေ့ကျင်းပခဲ့တဲ့ကွန်ဆက်သုံးနှစ်မြောက်တမန်တော်ဒီအခမ်းအနား မင်းကမှာထည့်သွင်းပြောကြခဲ့တာဖြစ်ပါတယ်။ငြိမ်းချမ်းကိစ္စဆွေးနွေးကြတဲ့အခါမှာမဖြစ်နိုင်တာတွေကိုတောင်းဆိုပြီးအချိန်ဆွဲနေမဲ့စားဖြစ်သည့်ဖြစ်တဲ့ဓာတ်တွေကိုအရှိမျှော်တွေးညှိနှိုင်းကြတာကပုံမှန်တွေ့ဆန်းချမှာဖြစ်တယ်။ဒုနိုင်ငံမှာလက်နက်ကန်ဗီဒီယိုကားတွေဖြစ်ပွားပြီးတင်းကျင်းအေးချမ်းမှုမရှိတဲ့အတွက်ကွန်ပျူတာတွေမှစာအုပ်နှံကြီးမရှိပဲအာဆီယံအသက်အဝင်းမှာ
ကျိုးစားသားကြဖို့ယူတယ်အတိတ်ကိုလက်ညှိုးထိုးပြီးအပြစ်ရှာနေတာတဲ့အတိတ်ပေါ်မှာသင်္ကန်းစာဖောက်ထုတ်ပြီးနိုင်ငံတိုးတက်ဖွံ့ဖိုးရေးအတွက်ဆောင်ရွက်သွားကြဖို့အချိန်ရောက်နေပြီဖြစ်ကြောင်းပြောကြားလိုတယ်ဒီနေ့တက်မတော်နေ့မှာစစ်ရေးပြအခမ်းအနားတွေပါဝင်ခဲ့ပြီမဲ့တင်ကားတန်ချက်ကာကာလူရင်းပြလက်နဲ့စတဲ့ဇာနီယတ်တွေတော့မပါဝင်ခဲ့ပါဘူးလာလူရှောင်ကမျိုးရွှေကိုနိုင်င
ပြည့်ဝမဖော်ဆောင်နိုင်သေးဘူးလို့ပြောကြခဲ့ပါတယ်။မြန်မာနိုင်ငံကြီးမှာကျွန်တော်တမရော်နဲ့နော်နိုင်ငံကြီးပါတီများပူးပေါင်းဆောင်ရွက်မှုမှာကျွန်တော်တို့မျိုးသားရင်းများစည်ရီကိုအပြည့်ဝမဖော်ဆောင်နိုင်သေးတာကျွန်တော်တို့တွေ့ရပါမှာ။တမရော်ရဲ့အကျိုးစီးပွားနဲ့နိုင်ငံသူနိုင်ငံသားတွေရဲ့အကျိုးစီးပွားတထက်တည်းဖြစ်အောင်လုပ်ဖို့ကျွန်တော်တို့လိုပါသေးတယ်လို့ကျွန်တော်ပြောချင်ပါတယ်။အခါနမှာအချက်9ချက်ပါကြီးညာချက်ကိုလည်းအမျိုးသားဒီမိုကရေစီဖွဲ့ချုပ်ကထုတ်ပြန်ခဲ့ပါတယ်။ဗိုလ်ချုပ်အောင်ဆန်းဟာပြည်သူ့ချစ်တဲ့တမရော်ပြည်သူ့အလို့ကျွေးပြုတဲ့တမရော်ဖြစ်ပုံဖော်ခဲ့တာဖြစ်တဲ့အကြောင်းဒီမိုကရေစီခေါင်းဆောင်ဒေါက်ဆန်းစုကြည်ကလည်းဒီမိုကရေစီရရှိရေးအတွက်ပြည်သူလူထုနဲ့တမရော်လက်တွဲဖို့လိုအပ်ကြောင်းတိုက်တွန်းထားသလိုပဲအမျိုးသားရေးနဲ့တိုင်းရင်းသားလူမျိုးတွေအတွက်စစ်အင်အားနဲ့ဩဇာတက်ရောက်အောင်ဆောင်ရွက်နေတာတွေကိုအဆုံးသတ်ဖို့လိုအပ်ကြောင်းကြေညာချက်မှာဖော်ပြထားပါတယ်။ဗိုလ်ချုပ်ကြီးမင်းအွန်လိုင်းကတက်မတော်ဟာထားဝရငင်းချင်းရရှိဖို့နဲ့ပရိသုံဒီမိုကရေစီစနစ်ပုံမှုခိုင်မာစေဖို့အတွက်ရိုးသားမှုကိုအခြေခံပြီးညှို့နှင်းချက်ယုံကြည်ချက်အပြည့်နဲ့ပူးပေါင်းဆောင်ရွက်လျက်ရှိကြောင်းနေပြည်တော်အခမ်းအနားမှာပြောကြားခဲ့ပါတယ်။ဒါအပြင်တက်မတော်ကိုပြိုကွဲအောင်ဂုဏ်သိက္ခာကျဆင်းအောင်အခြေအမြစ်မရှိတဲ့ပြောဆိုကြေးသားမှုတွေကို
အသည့်တရားတတိတရားနဲ့တုံ့ပြန်သွားမယ်လို့လည်းပြောဆိုပါတယ်။တမတော်ကိုနိုင်ငံရေးသိက္ခာကြအောင်ပြည်သူလူထုရုံကြုံမှုပြပြအောင်တမတော်သားချင်းချင်းစီတုံးညီညွတ်မှုပြုကွဲအောင်စကြင်မဲ့အဖွဲ့အစည်းချုပ်ကနီလမျိုးစုံနဲ့ထိုးဖောက်တိုက်ခိုက်နေတယ်လို့လည်းပြောကြုံမှုကြီးမင်းအောင်ရဲ့မိန့်ခွန်းမှာပါဝင်ပါတယ်။မြောက်ပိုင်းမဟာမိတ်တပ်ဖွဲ့တွေနဲ့ဖွဲ့စည်းထားတဲ့ပြည်တော်စုညီညာရေးဆွေ
Manega Satin be Chimbani Bade, Eddie Siwego, FBNCC Okra, Upo Yuchan, Okra Ne, and Manane, Dreamu, Pau Yujine, Dudia, Dreamu, Choco Andule, Teoni Bade, Leshi FBNCC Mapaone, Kia Ine, Suaja. See it in Mamuri, Shinibime, type web chip water machibulu, KIA Pianjai Tawanga, Dudiabo Muji no Bugale Piobade, Gula Drain, FPNCC, a poor windy, Taong Lumio Yetamro, TNL in a Sua Jama, Lashu Nankan Namtu, Mindom Munity, my type word is Septinidelu, Taong Lumio Yi, Tamaroga, Trentopian Tabare, FPNCC go, Wabi Twisin Yu Tamaro, UWS Ega Usombi, Mio Bind Lenaka in Tapori Pide, Chen Lumio Yeta, KIA, Shambi Tude Yi Party, Shambi Tamro, SSPP, SSA, Yakain Tamro, EE, Taong Lumio Yi Tamro, TNLA, Kokan Tamro, MNDA, Maila Tamro, NDA, Dune Puesitara Pipare, Ditrino RFA, Dino, Maui Maton, Bibu Getaba. Pagoda Ditaji, Jirashi Mune, Swamuma, Sumjakan Bubon at the Jibu Wallego, Sasha Bini there. When W. Swa Kukuya me Buba Sajoji Jama. Many a million jungle jang. Poor don't you soon be the Yotanya Yagabare. Don't me any be the sub be the no jungle of PB. A poor sat don't you tare. Tianga the game of song Kune. A child soundly, Mira Badalelo. Buba Sajoji Jama Seattle, whooping the second at me. Don't Yanni Tarago. Long Janari had that off. ကျွန်တော်ဘဝတာတဲ့နေရာကျတော့ယာယီတောင်ပြီးတော့ကျတော့အတော်အထင်းကတက်ခဲ့မှုပေါ့။တောင်ကျန်တဲ့အချိန်ကနေကင်းစတန်နာရီနဲ့၄၅မိနစ်တနာရီဝင်ကျွန်တော်ဒီလိုချင်းတားခြင်း၄တိုင်းတော့အကောင်းတော့ကျတော့လောင်စာလည်းကောင်းတဲ့အချိန်မှာဒီလိုနှစ်ချိန်နောက်ပဲဆောင်းနေဝင်ပြီးတော့ပြေခဲ့နိုင်တယ်ပေါ့။စတုံးရောက်ထားတဲ့အခါမှာတရားလို့တော့ဦးရင်ကေတုံးနိုင်ငံတွေတိုင်းနဲ့တုံးရောက်လောက်ကတော့ဦး
ကိုမိလုံကျောင်းရတာပါအဲ့ဒီမိလုံကျောင်းသားတွေအဆောင်မှနေထိုင်နေတဲ့ဖို့သဒုံယောက်ထဲမှာ900လောက်ကလမ်းကောင်းကောင်းမရှောင်းနိုင်တဲ့သူတွေဖြစ်ပြီးတိစုံတော်သူ300လောက်ကလည်းလေဖြတ်ထားသူတွေဖြစ်တယ်လို့သိရပါတယ်အဲ့ဒီရှိတာမှာဆရာတော်9ပါးနဲ့ဝေယဝိဆာလောက်ကန်သူ400လောက်ပဲရှိတာဖြစ်ပြီးတော့မိလုံကျောင်းမှုဖြစ်တဲ့အချိန်မှာခရီးဝေးရောက်ရှိနေသူတွေရှိနေတာကြောင့်ဖို့တွေကိုကဲထုတ်ဖ
song salu lu de chang aku ni lu lu ne chang le sia lo ma mai ma de a di bo ba chang dwe so pi lo ba account dwe phone number dwe ne lu kan na dwe a mya pya twe ni ya da chang mu lu lo da a de pyatana di phit ma la ya aw sin san ni ma mon ko so de lu mu kun yit sa mya na ma de ya win phaw pya tha de ba account na khu ne phone number dwe ko da sat twe nai ne lo sia lo sin pinya sat ka ga mai ma de di ta deng ko RFA de tin naw ma ti di min sin pe bo da ba Iyawi Dain Dedaji, Laputa Mune, Tongjon Chi Yaga, Yadan Ugo, Mukesa Tukune Patabi, Yesakama, Yeman Nisa Sisi Gede, Pulong Chi Yas, Sakamune Puegu, Chochabi, Sisi Nere, Lu Yadarwe, Ga Laiba Kuni Bene, Riga Piobate, Nisa Kandu, Nuye, Midazurum, Beka Tanja Mujo, Kianeta Pu Mukurai, Sisi Nira Pite, Pibiro, Arikisan and Patabi, Kuni Songyanide, Lu Kuni, Chopamusanya, Sonsan, Porto ye company appointment, Uzo Yanga Piopia Bade. ဒါဆိုကနေပြီးတော့တိုင်လာပါခရံရဲတပ်ဖွဲ့ဘူးကိုယ်တိုင်ပေါ့နော်တုံကုန်ဖွဲ့ပြီးစစ်နေပါလေခရိုင်ဒန်ရမှာတော့ရဟပတ်လေပေါ့နော်ယောက်ျားအင်္ဂါဇက်ပတ်လေပေါ့နော်သူတို့အကုန်လုံးတွေးလိုက်ချုပ်ကြရကျွန်တော်တို့ဒါအချိန်နေဆိုးတယ်ပေါ့နော်သူတို့ခင်ဗျာဒီလမ်းပေါ်မှာသွားလို့မရဘူးပြတွဲသွားနေရတယ်မနေ့ကလေရဲစပ်ဖွဲ့မှုရုံးလာတာဟောသူနှစ်ယောက်လုံးတွဲသွားနေရတယ်အဆင်ပ
နိုင်ငံသားများပုဂ္ဂလိကဆိုင်ရာအခွင့်အရေးကာကွယ်တဲ့ဥပဒေအတိုင်းတရားစွဲဖို့စီစဉ်နေတယ်လို့လည်းပြောပါတယ်။တောင်ကျောင်းကြီးရွာကနေအိမ်တအိမ်မှာပစ္စည်းပြမှုဖြစ်ပွားတာနဲ့ဆက်ဆက်ပြီးမသိငါနှစ်ဦးမသိငါသူနှစ်ဦးကိုပူလောင်ကြီးရွာရဲစခန်းကညှဉ်းပန်းနှိပ်စက်ပြီးစစ်ဆေးခဲ့တာဖြစ်ပါတယ်။ခန္ဓာကိုယ်မှာပြင်ထန်တဲ့ဒဏ်ရာရရှိထားကြကြောင်း ညမနေစကံသူနှစ်ဦးအားလက်ပတ်တာခင်ဆေးရုံမှာဆေးဝါးကုသနေကြပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးမြန်မာနိုင်ငံလူ့အခွင့်အရေးကော်မရှင်ကလာမယ့်မတ်လ29ရက်နေ့မှာနှိပ်စက်ခံသူတွေကိုတွေ့ဆုံမှာဖြစ်ပါတယ်ဖန်စီစစ်စစ်ခံရသူတွေဖြစ်တဲ့ကိုခင်မောင်လက်နဲ့ကိုမြတ်စိုးအောင်တို့ဟာရေလုတ်သားတွေဖြစ်ကြပါတယ်ဒီသတင်းကို RFA ပြည်ထောင်စုရွေးကောက်ပွဲကော်မရှင်မှာမှတ်ပုံတင်ခွင့်ပြုလိုက်ပါတယ်အဲ့ဒီပါတီဟာအမျိုးသားညီညွတ်သောဒီမိုကရက်တစ်ပါတီ NUD လို့အမည်ပေးထားပြီးပါတီရုံးချုပ်ကိုနေပြီးတော့စပူတီရီမြို့နယ်ရှူချပင်ရက်ွက်ချင်းတွင်းလမ်းနဲ့ကတ္တလောင်တောင်မှာဖွင့်လှစ်ထားပါတယ်အန်ယူဒီပါတီကိုမှတ်ပုံတင်ခွင့်ပြုကြောင်းပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကပြီးခဲ့တဲ့မတ်လ22ရက်နေ့ရက်စွဲနဲ့ကြေညာချ
ပြည်ပြမှုပုံမှန်920လို့နဲ့ပြီးခဲ့တဲ့2019ခုနှစ်တုန်းကမူဝင်မြို့မှာရဲစခန်းမှာအမှုဖွင့်ခဲ့ပါတယ်။အဲ့ဒီလိုအမှုဖွင့်တာကိုပါတီထံကိုအကြောင်းကြားစာမပို့လို့ဆိုပြီးတော့မူဝင်မြို့နယ်အန်အေဒီပါတီဘိုလုံမှုဆောင်ဖွဲ့ဝင်တာဝန်ကနေပြီးတော့ကျုပ်သိခံခဲ့ရပါတယ်။ဒါပြင်ပြည်သူ့လူထုတော်မှာဖွဲ့စည်းထားတဲ့တောင်သူလယ်သမားနယ်လူထုမှာရေးရာကော်မတီဥက္ကဋ္ဌတာဝန်ကနေလည်းဖျ
တယ်။ခုစိန်ဝင်ဟာတောင်သူတွေသမားအစီလှုပ်ရှားခဲ့သူလည်းဖြစ်ပါတယ်။ပြည်တော်သူရွေးကောက်ပွဲကော်မရှင်မှာမှတ်ပုံတင်ခွင့်ရရှိထားတဲ့နိုင်ငံရေးပါတီ108ပါတီရှိပြီလို့လည်းသိရပါတယ်ခင်ဗျာ။သတင်းပထမပိုင်းကိုကြီးညာပေးခဲ့တာပါခင်ဗျာ။ဘရဒါဆတာအဖေကဆက်ပြီးတော့ထုတ်လွှင့်နေပါလေ။ဆရာကယခုတော့ကျွန်တော်တို့ဒီနေ့ကျင်းပကတဲ့ဒီ93နှစ်မြောက်တက်မတော်နေ့အခမ်းအနားနဲ့ပတ်သက်ပြီးတော့တင်ပြဖို့ရှိတယ်နော်။ဟုတ်ကဲ့ခင်ဗျာ။ဒီကနေ့ကျင်းပသွားတဲ့93ကျင်းမြောက်တက်မတော်နေ့အခမ်းအနားမှာတက်မတော်ကာကွယ်ရေးဦးစီးချုပ်ကနေပြီးတော့လက်နက်ကင်တန်းရင်းသားအဖွဲ့တွေကို NCA စာချုပ်မှာလက်မှတ်ရေးထိုးဖို့တိုက်တွန်းလိုက်တယ်လို့ပဲမဖြစ်နိုင်တာတွေကိုတောင်းဆိုမနေဖို့အတွက်ပြောဆိုခဲ့ပါတယ်။ဒီပြောဆိုချက်ဟာလက်တွေ့နဲ့ကိုက်ညီမှုမရှိဘူးလို့ဆိုပြီးတော့ဝေဖန်မှုတွေလည်းရှိပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးတော့စီရေးနိုင်ငံရေးကျွမ်းကျင်သူဦးတန်းစိုးနိုင်ကိုကျွန်တော်ဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာ။ဟုတ်ပါတယ်ခင်ဗျာ။ဒီနေ့ပဲဒီဗိုလ်ချုပ်မူရင်းမင်းအွန်လိုင်းကနေပြီးတော့လက်နက်ကင်တန်းရင်းသားအဖွဲ့တွေကိုပြောလာသူတို့အချိန်ဖြုံးမနေပါနဲ့ပေါ့လေ။မဖြစ်နိုင်တာတွေလည်းတောင်းဆိုမနေပါနဲ့ဆိုပြီးတော့သူကပြောသွားတယ်ခင်ဗျာ။ဆိုတော့ဒီပေါ်မှာပေါ့လေဘယ်လိုများသုံးသပ်မိပါလဲခင်ဗျာ။ဒီနေ့သားနဲ့ပတ်သက်ပြီးတော့ဒီလိုပေါ်တဏ္ဏလေးပြောလိုက်တာကပြဿနာကိုကျွန်တော်ဖြေရှင်းရမြောက်တဲ့ပြန်ပူပြီးရှုပ်ပြီးရောက်စီပါလိမ့်မယ်ကျွန်တော်မြင်ရတယ်။ဒါပြုလဲဆိုတော့အချိန်နဲ့ပတ်သက်တဲ့ကိစ္စမှာ NT နဲ့မတူတဲ့လမ်းကြောင်းတို့ဒီ FBNCC ကကြွေးကြော်တာနေတာဘာညာဆိုကိစ္စတွေဟာတခုပြ။ဒါမဲ့အခု NC လက်မှတ်ထိုးတာလေအဖွဲ့ကြီးဂျာနဲ့မှာကို NC စာချုပ်ရမပြည့်စုံဘူး။နောက်လက်တွေ့လုံငန်းစဉ်အောက်ထက်ပေါ်တဲ့ပေါ်တဲ့ကိစ္စတွေမှာမကြည်လည်မှုတွေအထူးသဖြင့်ဒီမျိုးသားစစ်နိုင်ငံကြီးဒေသတွေရဒါ NT ရဲ့လမ်းပြမျိုးကြီးအဆင့်3လုံငန်းအဲ့ဒီလုံငန်းတွေမလုပ်ဖဲနဲ့ဘလို့မှဒီကျွန်တော်ဖက်ဒရယ်ပြည်ထောင်စုဆိုင်ရာအခြေခံမူရဲ့ချမှတ်နိုင်မှာမဟုတ်ပါဘူးအဲ့လိုအနေထားရှိတဲ့အောက်မှာ NT လက်မှတ်သာထိုးလိုက်ပါဆိုရကိစ္စပြောရုံနဲ့တော့ဥစ္စာတွေကအဆင်ပြေတော့မယ်လို့ကျွန်တော်တို့မယုံကြည်ပါဘူးခင်ဟုတ်ကဲ့ဒီနေရာမှာပေါ့လေခုနပြောလို့ပေါ့လေအပိုင်းနှစ်ပိုင်းပေါ့လေဒီ NCA လက်မှတ်ရေးထိုးထားတဲ့တိုင်ရင်သားအဖွဲ့တွေတပိုင်းပေါ့နောက်တစ်မဲကတော့ဒီမြောက်မြောက်ပိုင်းအဖွဲ့ပေါ့သူကဒီ NCA နဲ့ပတ်သက်ပြီးတော့ဝေဖန်နေကြတာပေါ့လေမကြသေးခင်ကပဲ UWS ကနေပြီးပြောသွားတာဒီစာချုပ်ကိုလက်မခံတာလို့သူကရှင်းရှင်းလင်းလင်းသူကခွဲပြီးပြောသွားတယ်ပေါ့လေပြောသွားပြီးအဲ့မှာ NCA မှာပါတဲ့အချက်တွေကပေါ့လေနိုင်ငံရေးဆွေးနွေးမှုမူပေါင်းပေါ့ PDF နဲ့ပတ်သက်ပြီးတော့သူကစန့်ကျင်တယ်ဆိုပြီးတော့သူကပြောသွားတယ်ဆိုတော့အဲ့ဒါလေးကျွန်တော်ရှင်းပြပါအောင်ခင်ဗျာတို့ကဒီ PDF ကိုဘာကြောင့်စန့်ကျင်တာလဲခင်ဗျာဟုတ်တယ်တို့ဒီကပြောနေတဲ့ကိစ္စကတော့နိုင်ငံရေးမူပေါင်းတွေကိုတို့ပြန်ပြီးဆွေးနွေးညှိနှိုင်းနေတဲ့သဘောကြောင့်နိုင်ငံရေးမူပေါင်းတွေဆွေးနွေးရတဲ့နေရာမှာတစ်ခုကတော့ပါဝင်မှုစူးစမ်းတွေမတူတာမကြိုက်တာတစ်ခုပဲဗျာနောက်တစ်ခုကတော့နိုင်ငံရေးမူပေါင်းဆွေးနွေးပွဲမှာအခုအမျိုးသားချင်းဆွေးနွေးပွဲတွေလုံးကြကြင်ကြဖို့အတွက်
ကျွန်တော်တို့ဒီဒီအာအက်ဆက်စာကိစ္စကိုနော်အဲ့ဒါနဲ့ပတ်သက်မကြည့်လဲဘူးပေါ့ဗျာအဲ့ဒီပေမဲ့အဲ့ဒီဒီအာအက်ဆက်စာကိုလာနေပါတယ်ဒါပေမဲ့တိုင်းနာလက်နက်ငယ်ကြီးဖွဲ့ရခဲ့ကြတော့သူတို့အက်ဆက်စာအရင်လုပ်ချင်တယ်ဆိုတော့သူတို့ကလုံကြီးအာမခံရဲ့ရှိတဲ့အနေအထားတရက်ကိုအရင်ဆုံးတိစောက်ပြီးမှသူတို့ကလက်နက်ဆောင်ရေးဖွဲ့စည်းပုံကြောင်းကြီးဘာညာဆိုတာတွေကိုဆွေးနွေး
ဒီအန်စီလုပ်ငန်းရှင်ကိုဆက်တော့လို့မဖြစ်နိုင်ဘူးပြန်ပြီးတော့ညှိနှိုင်းဆွေးနွေးမှုတွေအသေးစိတ်လုပ်ဖို့လိုတယ်လို့အဲအဗီအန်စီစီကလည်းယူဆဝင်ရပါတယ်ခင်ဗျခုပိုင်းမှာပေါ့လေဒီမြောက်ပိုင်းအဖွဲ့အနေနဲ့လည်းသူကဒီနေ့ပဲသူတို့စီဝေးထိုင်နေကြပြီပေါ့လေဆိုအဲ့ဒီကနေပြီးတော့ဘာတွေများထွက်လာနိုင်မယ်လို့ထင်ပါလဲခင်ဗျခုဒီနေ့သူတို့ဒီကညှိနှိုင်းဆွေးနွေးနေတဲ့ကိစ္စ
ဒီနိုင်ငံကြီးမူပေါင်းနေတဲ့ပတ်သက်ပြီးပြန်ဆွေးနွေးနေချင်တာအန်ဒီလိုဝမ်းစင်လုံးတခုလုံးကိုဖယ်ချပယ်ချတာမဟုတ်ဘူးလုံလုံကြီးရအမကန်ရဲ့အနေထားပြနေတဲ့အပေါ်မှာသူကနိုင်ငံကြီးဆွေးနွေးမှုတွေလုပ်ချင်တာဆိုလိုတဲ့သဘောကတော့အန်ဒီလိုဝမ်းလက်မခံမှုဘာညာဆိုတာစောစောကလို့ပြန်လဲဆွေးနွေးနေနိုင်ဖို့နေတယ်ဆိုရင်တော့သူတို့ကဆက်ဆံရမယ်ဒီစာရှိ ရှိလာနိုင်ပါတယ်ဒါမှမဟုတ်ဗကစဉ်းစားမှတခုရှိအခုအပီအန်စီစီရဲမှာပါဝင်တဲ့အဖွဲ့၃ဘွဲ့ကိုတက်မော်လုံးဝလက်မခံဘူးလို့ပြောထားတယ်အဲ့တော့တကယ်လို့ဒီ၃ဘွဲ့ကိုဟိုကျွန်တော်တို့ဖယ်ချပြီးတော့ငါမိုင်းလာနဲ့ ဒါတော့ချင်းကြီးပါလေးဆွဲမိပါနဲ့ဆိုတဲ့ကိစ္စတွေကတော့ကျွန်တော်တို့တကယ်ရှိနေတဲ့အနေအထားနဲ့တော့ဟောက်ကွာနေတယ်ဒီလိုစဉ်းစားနေတယ်ဒီလိုပြောနေတယ်နေတော့ငင်းကြီးကပို့ပြီးတော့တိုးတက်ကောင်းမွန်လာစရာအချင်းမရှိသေးဘူးလို့ထင်ပါတယ်ခင်ဗျဟုတ်ကဲ့ဟုတ်ကဲ့ဟုတ် ဒီမှာကိုရနေကတနင်္ဂနွေနေ့တွင်မှာရှိတဲ့ကရင်ဤတရင်စလီနေရာပြောင်းချလိုက်ပြီးတဲ့နောက်အစိုးရနဲ့နှစ်ဖက်တိုက်ပွဲတွေဇက်တန်နေပေမဲ့တနင်္ဂနွေနေ့အပြင်ဆွမ်ပရာဘုံပူတာအိုနဲ့ကရင်ဤတရင်စနစ်နဲ့၂၀ခုရှိရာဗမောဒေသတော်ဝိုက်မှာတော့အစိုးရတပ်တွေရှိနေသေးတာကြောင့်စီးရီးဒီမှာနေစဲလို့ကရင်ဤဘက်ကပြောပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့ကရင်ဤပြန်ကြားရေးတာဝန်ခံဒုတ
ဆိုပြီးတော့တိထားလို့ပါအစည်းအဝေးဘလို့နေထားရှိလဲလို့ရှင်။အော်ဟုတ်ကဲ့ကျွန်တော်ကတော့မပါဘူး။နောက်ပြီးတော့သူတို့အစည်းအဝေးတည်တည်လေးကျွန်တော်တို့ဘာမှမကြားရသေးဘူး။ခိုင်နေတုံးပဲတင်တာ။သူဒါတော့တုံးလေးရက်လောက်တော့ကြာမယ်လို့ဒီ အဲ့ဒါတက်တော့တက်တယ်။ဟိုလူကြီးပိုက်တွေပေါ့။ဟိုကောင်းဆောင်ပိုက်တွေတက်တယ်။ဒါမှမဟုတ်လူလူတွေတက်တယ်ဆိုတာကတော့ကျွန်တော်သိကြတော့မရသေးဘူး။ဟိုလက်လောဘုံမျိုးရှိမှာရောကြိုက်ပွဲတွေပါတယ်။ဘယ်နေရာတွေလောက်မှများဖြစ်နေလဲမသိဘူး။ဒီရဲ့ခြေနေရောဒီမှာနေတုံးဖြစ်တယ်ဆိုတာကတော့ပြောလို့ရပါတယ်။တမတော်ဘက်ကနဲ့အထူးသားတဲ့စစ်ကြောင်းတွေအကုန်လုံးကတော့ဟိုတနိုင်းတက်မှာအကေရတက်
ော
ตรงเข้ามาชื่อเนี่ยตรงเข้ามาแต่นั้นเจ้ามาอารมณ์สิบาทเนาะวิโรจน์ปมอที่ใกล้ที่นำคำนั้นตัวไปปอเกี่ยแต่ยังเส้นนี่เนี่ยเส้นคนเอริเอริยามาปอที่ตั้งตัวเป็นการสิจงเดชทุ่งทุ่งที่เนี่ยบาทเนี่ยทุ่งเป็นที่ตรงเนี่ยมาชิมวิโรจน์ได้ไปที่ไหนเนี่ยทับที่บาทเกี่ยเป็นที่ตั้งตัวเป็นเนี่ยลูกชาติเนี่ยรอที่ได้ไปได้รอที่ไหนเนี่ยทับที่บาทกูเล่าตลอดได้ไปเรื่อยๆเนี่ยเนี่ยทับบ่เนาะ แต่ยินเสียงนี่เอาแกยังบอกกับผมเนาะถ้าเนี่ยช่วยไล่ปีสุดเดือนมิวรีจะลาลุจว่าไอ้ฮาริโอปลุกชินิมยาชีเลยลูกอ่ะโอเคอะไรเนาะตรงนั้นไปกูยังเนี่ยมาจ้ะเออแต่ยินเสียงเนี่ยฐานะที่กูช่วยไล่ได้บ่แต่ช้าเนี่ยไปกูเปลี่ยนเจ้าชื่อเนี่ยได้บ่กูไอ้เนี่ยมาแต่ตั้งตัวเป็นการเนี่ยยอมพิทัยเนี่ยได้แล้วสุดาโรที่จำใจอยากได้บ่กูแต่เมื่อ คือเอพิการคือเดียวเอเดียมาเราไม่ใช่เราแต่ช้าเนี่ยมาช่วยมาเปลี่ยนเนี่ยบ่ไอ้ที่ช่วยเนี่ยมาเราตั้งตัวเป็นการเนี่ยนาบีมาเอมีชูดาที่ได้ไปที่ได้เราไม่ควบคุมบ่คือเอเป็นการเนี่ยกูบอกว่ากูช่วยดาราจังก็เลยเนี่ยทำว่าเนี่ยเราเอ็นดูที่เดียวโอ้โหแกจะหูจะไหนไปมาบ่เนาะบุ้มีแต่ยังสั่งลิสุร์ ก็จะไหนไปมาแต่ไหนไอ้ปีนี้มอชิโมไปมาที่บ้านแล้วอันนั้นจะเราไปรู้จักมีอะไรบุ้มยูดีฟีฟวายลาเตียนี่ตรงว่าบ่เนาะถ้าสิ่งไหนเงี้ยไปมาแต่เมื่อไหร่บ่เนาะถ้านับไปดูแกจะตรงว่าเลยดีแกยังแต่ยังสั่งลิ้นยาวช่วยไปบุสุยาประกาศเบี้ยวทาราชีดีจังเชจังช่วยเด็ดบ่มีลาบลูมีอาเบี้ยวไหนมาเลยล่ะไอ้ห่างกันหรอมาเช็ดเล่าบ่บุตั้งตัวไปกันเนี่ยที่จังดีแต่ลุงอายุเนี่ยทุนอะไรขาดจะรอ ท่านนักข่าวเนี่ยมันเห็นรู้แต่มาติดต่อได้ด้วยชื่อจังเลยครับไปที่ป่าเลยโอ้ช่วยจังเลยเดี๋ยวจะได้ไปเรื่อยๆเนี่ยอีซีตัวเลยที่รู้นี่ทับย้อนหน่อยมั้งล่ะบุ้มีไอ้หนูเล็กย้อนหน่อยป่ะเนี่ยนอกจากว่าท่านมาตัวไปกันเลยที่ยาวเดือนนี้อ่ะกันเนี่ยที่สิ้นเดือนมันลูกชายเด็กขาดจะรอแต่ไปเราไม่คิดเอาบ่นอกจากเกี่ยเรียนเลยที่รู้ยาวสิ้นเดือนนี้อ่ะกันเนี่ยที่ท่านมาตัวไป ชีเดเป็ปพักที่สิ่งเยอะเลยมันลูกที่เนี่ยมีสิ่งเยอะเยอะเนี่ยเรื่อยๆลูกชายมุ่งเดินเล็ดมันลูกเด็กขาดจะรอแต่เพื่อนเนี่ยอยากจะตัวละบ่ทีนี้เนี่ยก็ไม่ใช่กับบ่เนาะอุกเห็นจะอูโรกันเลยจ้าแกยังเนี่ยสุยานเนี่ยบ่เนาะจ้าฟีฟวายเตียนนี่ร้องจุยทาร์เกย์ซ่าเย่บ่เนาะน่าสะดวกอันนี้เนี่ยสะดวกบ่เนาะแต่เอาเบี้ยวท่าสุดท้ายจ้าเลยสุดเลยแต่บ่มีเรื่องจ้าเนี่ยลูกบ่บ่มีอะไรอ๋อบลูชินิชิเลยอ
ที่จะดีตรุสุนิทาดารอมตุยาวตีบ่าวอะกูเอ่อที่เป็นไปมาแล้วจันทุยผู้สุดาโรจันทุยปามะมาจามีบ่าวเอ่อเสร็จโดยดามหกปูรุโรจันทุยมาเกี่ยวดูบ่าวบ้าจังเลยสุดาโรเอ่อลูกชิบัยสิมาเสร็จโดยดารอเอ่อชิเลชิไนดาบ่ดีเกย์เกย์โอเปกันเนี่ย ဒါတော့ကရင်ပြည်သူ့ဌာနကဒုတိယဗိုလ်မှူးကြီးတော်ဘူးကျွန်တော်တို့အားဖြင့်တင်တော့မဝေမထွန်းဆက်သွယ်မြင်မြင်ရတာဖြစ်ပါတယ်။ဆက်ခါကြီးဒီလက်ဗိုလ်တော်မျိုးနယ်ကဒီမတင်ကမှုနဲ့ဖန်ဆီးနှစ်ဆက်ခံရတဲ့ဂျော်ဒန်တို့အကြောင်းနဲ့ကျွန်တော်တို့တင်ပြဖို့ရှိတယ်နော်။ဟုတ်ကဲ့ခင်ဗျာဒီပူလောင်ကြီးရွာကစကမ်းမှုနဲ့အဖွဲ့ကိုအခုချိန်မှာတော့အချုပ်ချပြီးတော့ခရိုင်ရက်တပ
ဒီကိစ္စတခုနဲ့ပတ်သက်ပြီးတော့ပိုးလောင်ရဲစခန်းကခေါ်စစ်တဲ့နေရာမှာဟိုညှက်ပန်းနှိမ့်ဆက်မှုတွေဖြစ်ပေါ်တယ်နောက်ပြီးတော့ဒီရွာသားနှစ်ဦးလူခွင့်ရေးချိုးဖောက်ခံခဲ့ရတယ်ဆိုတဲ့ဟာမျိုးသတင်းတွေလည်းထွက်နေရရှိတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့ဦးစော်ရန်တို့အဖွဲ့တွေကလည်းလိုက်ပြီးကူညီဆောင်ရွက်ပေးနေတာမျိုးဆိုတော့အခုလက်ရှိအခြေအနေကိုနည်းလောက်ရှင်းပြပေးပါအော
ဒီတော့မြန်မာနိုင်ငံကကိုဆုံးမြအောင်ကိုကမလာကိုခရိုင်ရုံခေါ်ပါတယ်ဒီကျွန်တော်လည်းလိုက်ပါတယ်အဲ့မှာသူတို့မိသားစုဖြစ်နေတယ်ပေါ့တယောက်ချင်းဖြစ်နေတယ်နောက်တစ်ခုကစကားမှုပေါ့ကိုကြောကြောနားအဲ့ဒါကိုလည်းမနေရသေးဘူးအချုပ်ချပြီးရောဖြစ်နေပြီအဲ့ပိုးလောင်းစကားမှုပေါ့နောက်တခါရှိရတဲ့သားတော့ကိုလည်းဖြစ်နေပြီပေါ့နော်ချုပ်ချတာပဲအကုန်လုံးအဲ့မှာသူတို့ဖြစ်တယ်ကျွန်တော်တို့နားလ
ဒီလိုဖြစ်စဉ်ဖြစ်တယ်ဒါမတရားလို့သူသာဖြစ်တဲ့အတွက်ဒါကိုအမြန်ဆုံးရေးယူပေးပါဗောဘယ်ပုံမှာဘယ်ပုံမှာနဲ့ရေးယူပေးပါလို့အဲ့လိုတော့မတိုင်ပါဘူးတိုင်တော့ပထမတော့သူရဲတပ်သားတောင်းရောက်ကိုပေါ့ချုပ်ထားတယ်ပေါ့ဒါပေမဲ့ကျွန်တော်တို့တရားလောက်ကနေပြီးတော့နဲ့တောင်းရှိအထက်ဖွဲ့စည်းတွေမြန်မာနိုင်ငံမျိုးသားလူခွင့်ကော်မရှင်ကနေပြီးတော့ဒီအနေနဲ့ပတ်သက်ပြီးတော့ရေးယူဆော
ဟိုအခုလောလောဆယ်အကျဉ်းချုပ်နည်းနည်းလောက်ပြပြပြပါလားရှင်ဟိုအခုလောလောဆယ်အကျဉ်းချုပ်နည်းနည်းလောက်ပြပြပြပါလားရှင်ဟိုအခုလောလောဆယ်အကျဉ်းချုပ်နည်းနည်းလောက်ပြပြပြပါလားရှင်ကြောက်တာတော့ဒလာဝိုင်း 22ပေါ့နှစ်ဘူးပေါ့เนาะဘယ်လိုပြောလဲ။အဲငွေရချက်သိန်းပေါင်း60ကျော်သိန်းလေးရကျော်ဘူးပျောက်သွားတယ်ဆိုရဲစခန်းကိုတိုင်ကြတာနေပြီးတော့ခေါ်ယူပြီးတော့စစ်ဆေးတာနေဖြစ်တာပါ။ပထမတော့ကိုခင်မောင်လက်ကိုခေါ်တယ်သူတို့ဒီမှာငါတို့လောက်ပိုက်ချတယ်ဆင်းရဲသားပါပဲပေါ့เนาะဖြစ်တယ်စစ်တဲ့အခါမှအဲ့လိုပေါ့ပြန်ထန်စွာစစ်ဆေးတယ်ပေါ့เนาะလူခင်ချိုးဖောက်ပြီးစစ်ဆေးတယ်ပေါ့နောက်
ပြောလိုက်တယ်ပေါ့နော်အဲ့ဒီအချိန်မှာနောက်15ရက်နေ့၃လပိုင်းနဲ့ကြောက်ဆုံးမြောင်းမှာခေါ်ပြီးတော့အဲ့ပုံစံနဲ့ဆက်ဆစ်တာကျွန်တော်တို့ရွာဦးပေါ့ခေါ်လာတယ်ဘယ်နှမှာဖွက်ထားလဲဆိုတော့တိုင်အောင်မှာဖွက်ထားတယ်ပေါ့နော်တကယ်တော့သူကခိုးလာတယ်မသိဘူးဖွက်ထားလည်းမသိဘူးအမှုဖြစ်တာလည်းသူနဲ့လည်းမဆိုင်ဘူးပေါ့သူရွာရောက်ရင်ပြီးရောသူဒီဘက်မှာတိမ်မဲ့သူရောမထူးဆိုပြီးတော့
င်ထားသူကျွန်တော်ရလိုက်တာပေါ့အဲရွာသားလေးစီရတယ်ဒါတော့သူတို့ဒီအကူအညီလေးဆက်တောင်းတာပေါ့ဆရာတော်ကတိရဲပြီးတော့ငါရွာသားတွေကတော့မင်းတို့ဒီလိုနှိပ်ဆက်လို့မရဘူးပေါ့ရဲစခန်းကိုဆရာတော်ကလှမ်းပြောတော့ငါနှိပ်ဆက်ပါအောင်ပေါ့နော်ပြီးသွားပြီလေဆိုတော့ရဲတွေကလည်းကြောင်ထောက်ချားတွေဖြစ်တာပေါ့နော်ငောင်းဆိုးမြောင်လေးက21ရက်နေ့ည7နာရီမှာဖက်ပြေးတာသူကတော်တော်ခံစားရတာလေလမ်းတော့မလျှောက်နိုင်ကြသေးရအဲ့ဒီကတော်တော်ခက်ခက်ခဲခဲကြီးလာတာဒီနာရီလောက်လာရတယ်ကိုလောင်းနဲ့သူတို့ရွာနေတယ်လေညရင်းကြီးပြေးလာတာဒီကိုတနာရီလောက်ရောက်တော့သူတို့ကကြောင်းလဲရောက်ပေါ့တခါလဲထိုးပြစ်လဲသွားတာပေါ့နော်ဆရာတော်ပြောပြတော့ဆရာတော်ကလည်းစိတ်မကောင်းဖြစ်ပြီးရွာသားတွေအကုန်လုံးဆုပြီးတော့ဒီတိုင်းတော့သူမဖြစ်တော့ဘူးဆိုပြီးတော့သဘုဒ္ဓရဲ့စကောင်အကုန်လုံးနှမ်းနဲ့အကြောင်းကြားပြီးတော့ဒီကလေးကိုဆေးုံပြင်ခိုင်းတာပေါ့အဲ့လိုဆေးုံရောက်သွားတာပေါ့သူလဲဆေးုံရောက်တယ်လဲကြားရောဘုကကိုခင်မောင်လက်ကိုလဲမင်းတို့ဆေးုံပို့ဘလားမပို့ဘူးလားဆရာတော်ကပြောတော့ဆေးုံပို့မယ်ဆိုပြီးတော့တကယ်တော့မပို့ဘဲနဲ့ပေါ့နော်သဘုဒ္ဓမှာတညတဲဖို့ကမှထားသေးတယ်မင်းတို့ဆက်စစ်မှာအမှန်တိုင်းပြောဒဲစကားရောက်လို့ရှိလို့ရှိရင်ငါတို့စစ်ကြောရေးလို့တော့အတိုင်းပြောပေါ့နော်ဟိုဒီတရားရုံးရောက်တယ်အဲ့ဒီသူကဖျားပေးသေးတယ်နောက်ဆုံးကျွန်တော်တို့ဒီ line ပေါ်ကိုကျွန်တော်တို့ညာနဲ့တင်လိုက်တဲ့အခါကျတော့ကြီးသေးဖြစ်သွားတော့သူတို့ဘလို့မှဒါကြီးကဖုန်းလို့ပြီလို့မရဘူးနိုင်ငံတော်အဆင့်တွေရောအကုန်လုံးတိသွားတော့သူအဲ့မှာမှအခုအချိန်မီပြည့်ဖြစ်လာတာပေါ့နော်ဟိုပစ္စည်းပြောင်းလို့တိုင်လိုက်တဲ့အိမ်နဲ့ဒီနှစ်ယောက်နဲ့ရဆက်ဆက်မှုရှိလို့ခေါ်စစ်တဲ့သဘောမျိုးလားအဲ့အိမ်ကိုဝင်ထွက်နေတဲ့သဘောမျိုးလားအင်းကပါအင်းချင်းကပါအင်းချင်းဩဒါဆိုတော့ဒီနှစ်ယောက်ကိုမတင်ငါဘူးဆိုတဲ့သဘောမျိုးနဲ့ခေါ်စစ်တဲ့ပုံစံမျိုးပေါ့နော်ဟုတ်ဟုတ်တယ်ဟုတ်ကိုခင်မောင်လက်ကဘာလို့ကိုစွန်မြအောင်ပါတယ်ဆိုပြီးတော့ဆွဲထည့်လိုက်တဲ့လူသူပြောလဲရှင်သူကပြောတာရှင်းရှင်းလေးပေါ့နော်သူအင်းနာချင်းနဲ့ဖြစ်တယ်ဆိုတော့ကကြတော့မထူးပေါ့သူတေးမှာပဲပေါ့နော်ဆက်ပြီးတော့မပေါ်ထုတ်လို့ရှင်ပေါ့နော်အဲ့တော့ပြည်ပြန်ဖြစ်ဆိုပြီးတော့သူကအဲ့လိုပြောချက်ရသူ့ဝေးနာနေတယ်ကျေးဇူးပါနော်ဦးဇော်ရံနော်ခုလိုဖြစ်ပြီဟုတ်ဟုတ်ကဲ့ခင်ဗျာဒါကတော့လူအခွင့်အရေးချုပ်ဖို့မှုဆိုင်ရာစုံစမ်းဖော်ထုတ်ရေးကော်မတီအဖွဲ့ဝင်ဦးဇော်ရံကိုကျွန်တော်တို့အဖွဲ့သူမတ်တီရီမင်းစင်မေးမြန်းခဲ့တာပါခင်ဗျာအခုဆက်လက်ပြီးတော့ပကံဟိုတယ်ပကံမာဟိုတယ်စောက်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့လည်းဆက်သွယ်မေးမြန်းထားရနော်ဟုတ်ပါတယ်ဆရာခင်ပကံဒေသကရှင်အောင်အမွေနှစ်စုံအတွင်းမြန်မင်းကုမ္ပဏီကဟိုတယ်စောက်နေတဲ့နေရာဟာရှုရင်းဧရိယာဖြစ်သက်မှတ်ထားတဲ့နေရာဖြစ်ပြီးခိုင်မာတဲ့အဆောက်အအုံတွေစောက်လို့မရတဲ့ကြောင်းမြန်မာစိုးရိမ်နေယူနက်စကိုတို့အတီးပြုချက်ရယူထားတဲ့နေရာဖြစ်တယ်လို့ဒီစကူရဲ့မြန်မာနိုင်ငံဆိုင်ရာတာဝန်ခံညှိနှိုင်းရှင်ဘူးဒေါ်အောင်မမျိုးကပြောပါတယ်ဒေါ်အောင်မမျိုးကျွန်တော်တို့အားဖြင့်တင်တော့မတ်ဇာနီထွန်းကဆက်သွယ်မြင်မြင်ခဲ့ပါတယ်ပကံကိုကပအမွေမြင့်ဒေတာအနေနဲ့ဒီစီးရင်ဝင်ဖို့ပေါ့နော်မူကြမ်းတင်ထားတာလည်းရှိတယ်ဆိုတော့လက်ရှိဘလို့အခြေအနေများရှိနေပြီလဲလို့လေကျမတို့ဒီသဒ္ဒနာနဲ့ရင်ကျူးဝင်ဌာနဇန်နဝါရီနောက်ဆုံးဘက်ကတင်ထားတယ်လေကပအမွေမြင့်စင်တာအော်သူကပအမွေမြင့်စင်တာပေါ်လုံးစစ်စစ်ပြီးတော့ပေါ့အချောသက်သူတို့လိုချင်တဲ့ဟိုကပ်ပုံတွေပါတယ်ထပ်ပြီးတော့တောင်းထားတာတွေပါတယ်ဒီဘက်ကပြန်ပြန်ပြင်ဆင်ပေးနေတယ်ပေါ့သူတို့ဘက်ကကွေးစင်းစစ်ဆေးတာတွေကရော
ပြောလောက်ပါလိမ့်မယ်အဲ့ဒါကတော့ပုံမှန်ဆိုရင်ပေါ့နော်ဒါကတော့ပကံမှမဟုတ်ဘူးသူကကမ္ဘာမှုနေတင်ထားတဲ့တကမ္ဘာလုံးပါပြီဒီတဲ့ဒီအမွေနှစ် ကပ္အမွေနှစ်သတ်မှတ်ဖို့အခြေအနေတွေကဘယ်လိုဖြစ်သွားမလဲရှင်ပြောချင်တာကယူနက်စကိုကနေပြီးတော့ဝင်ရောက်စီမံခန့်ခွဲတင်တယ်လေဆိုတဲ့ညင်တာကိုပကံဒေတာကိုအကောင်းဆုံးစီမံခန့်ခွဲရတဲ့သာသနာရေးနဲ့ညင်ချင်းမှုဝင်ထဏာကိုကျမတို့ကနေပြညာကူညီပေးခဲ့တယ်အဲ့ဒါကိုလည်းအားလုံးကသဘောတူပြီးပြီပေါ့နော်ပကံဒေတာကနေပကံစီပင်တို့ခါကတို့လေအကောင်းဆုံးသဘောတူပြီးတော့မှစီမံခန့်ခွဲရေးကိုအစီအစဉ
ညို့မြေရှိမယ်လူတွေနေထိုင်တဲ့ကျွာမြေရှိမယ်ဒါရင်ညို့မြေကျွာမြေဆိုတာကကျမတို့ဒီစီပင်သားရာကြီးကတတ်မှတ်ထားတဲ့အတိုင်းပေါ့နော်စီပင်မြေရှိမယ်ကျွာမြေဆိုလို့ရှိရင်လည်းကျမတို့မြေစင်းကပြီးတော့တည်မှတ်ထားတဲ့မြေပေါ့အဲ့ဒီအပြင်မှာကျွာမြေလည်းမဟုတ်ဘူးညို့မြေလည်းမဟုတ်ပဲနဲ့လူလည်းမနေတဲ့နေရာရှိတာပေါ့နော်ရှားကင်းနေပတ်လက်နေမြေမြေတို့မြေရဲ့နေလည်းဖြစ်ဖြစ်နဲ့ အဲ့လိုမျိုးတရားတွေဆိုလို့ရှိရင်ကျမတို့ကလန်းစကိပ်ဧရိယာလို့ခေါ်တယ်။နေရာရှုခြင်းအဲ့ဒီနေရာတွေကိုတော့ကျမတို့ကဒီအတိုင်းမြှထားပါတော့။ဘာမှဟိုထပ်ပြီးတော့အဆောက်အဦးတွေမဆောက်ပါနဲ့တော့ပေါ့နော်။ဒါဆိုတော့တကယ်ကြီးဒီနေရာရှုခြင်းပုံစံပြတ်သွားမှာစိုးလို့ပါ။ဆိုတော့အဲ့ဒီနေရာကအခုဟိုတယ်ကြီးစောက်တဲ့နေရာကအဲ့ဒီလန်းစကိပ်ဧရိယာထဲမှာပါပါတယ်။ဟုတ်ကဲ့ရှင်။ပါတဲ့အ
ပါနေငယ်ဆိုတာတကတဘောတူပြီးတော့မှာအဲကဘာမွေးနဲ့စံတယ်ကိုတင်ထားတာပါရှင့်အခန်း၃ကြောပါတယ်ဒီဟိုတယ်ကြီးကိုစောက်ခင်ယူထားတယ်ဆိုတာတော့အရှမ်းကိုကျမလည်းအော်တုံတုံမိပါတယ်ဟုတ်ဆိုတော့ဆရာမအဲ့လိုရှုခင်းဧရိယာတွေမှာဆိုလို့ရှိရင်ပေါ့နော်ဒီရှေ့ဟောက်အမွေးနည်းနဲ့ပတ်သက်ပြီးတော့ကိုဘယ်လိုတွေရှိနိုင်လဲရှင့်ထိမှတ်တည်အနေနဲ့ပေါ့လေဒီကကျမတို့ကအခုပြောနေတယ်ပကံဆို
ဒီလိုပဲအခုမြင်ရတဲ့ဖျားတွေဆိုတာမျိုးပေါ်မှာလေးနေထိုးထွက်နေတဲ့အရာလေးတွေရှိသေးတာဟုတ်ကဲ့ဒီအောက်မှာရှိတဲ့ရှောင်းတူတွေတနာကိုကျမတို့အန်တက်စ်လုံးဝမှလေးလာခြင်းမရှိသေးဘူးဆိုတဲ့အခါကျတော့မြေအောက်မှာဘာတွေရှိမယ်ဆိုတာပထမမပြောနိုင်ဘူးဘယ်လိုဟိုတန်နေဟာရှိမလဲမြန်မာနိုင်ငံရဲ့သမိုင်းကိုတော့မပြောင်းလဲသွားနိုင်တဲ့အရာမျိုးတွေများရှိမလားထပ်ဖြစ်ရမယ့်အရာမျိုးတွေရှိမလ
ตัวเลยเว้ยที่แลนด์สเคปเอเรียมาเลยเว้ยเอามาประมาณไม่ใช่นะไม่ตีอ่ะเจ้าพี่รอประกันเนี่ยที่แลนด์สเคปกูอเป็ดมาคันเซจนอราเจ้ามาโหลเลยตัวอะไรจริงมาได้คันคันเนี่ยสร้างเนี่ยสร้างรูปยาบ่าวเช่นถ้าที่มันเนี่ยทุกอย่างถ้าเลยที่จะย้ายถ้าเลยสิ่งนี้สิกันนี่ว่ากูยูเนสโกเอาไว้เอาไปเชื่อเลยเราไม่มาหอบป่าวที่เราไม่ต้องมีใครรอที่ดูดีสิ่งนั้นนะอะไรเราไม่มีมีโอซาริโอเคที่เรามาสร้างสร้างรูปคนนี้ตั้งแต่ถ้าเลยส
ဆောင်ရွက်မှုတွေဖြစ်တယ်နောက်မှလိုက်တာတော့လေဌာနအနေနဲ့လည်းမကောင်းဘောနော်အားလုံးသင်္ဘာမြင်တာပုံဝင်လေးလေးရှိအောင်ဒီဆုံးမြေပုံနေရာဘယ်လိုရှိတယ်ဘယ်နေရာမှာတော့ဘာတွေစောက်ခွင့်ရှိတယ်ဘယ်နေရာမှာတော့ဘာတွေစောက်ခွင့်မရှိဆိုတာအများကြီးသိအောင်လုပ်ပေးဖို့လည်းလိုနေတာတည်းရဲ့လို့ကျွန်မယူဆပါတယ်ဟုတ်ကဲ့ပါဆရာမတော်အောင်မြို့ခုလိုဖြေကြားပေးတာကျေးဇူးတင်ပါတယ်ရှင်ကျေးဇူးပ
ပြည်ထောင်စုရဲ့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 ပြည်
တာလို့ဆိုပါတယ်။နှွေးနဲ့ဆောင်းကာလာတွေမှာအဓိကစိုက်ပျိုးကြတာပါ။ပျိုးထောင်စိုက်ပျိုးပြီးတလကျော်ကြရင်အညွန့်ခူးလို့ရမှာဖြစ်ပြီးစားထွက်ချိန်မှာတော့
kailan atwa nebi me anyun chura chala ra ne mya atwa nong pula ra phit par de sao ya di sai byo chei ma po tei ma cha tat bi me nwe u kala ri ma ro po cha de an ye ne yin sai ja ya de lu kailan pin ye 1000 kwe cho sai byo tha de ko rut bahadu ga pyo ba de a yin nong a ne a khu a mi jia po ta si ne myo da pale ru ba ro a lu chwi da mya lu mi si da a ne ne pyaung twa de tan da pyaung twa da bo tan da lu ni ยอกะริปูพี่เดเมียนละเดปูจ่าราเนื้อยาดีสรพูจ่ามาเวซ้องเนื้อยาราหลอกจิมาจ่าเนื้อยาดีอะไรจ่าได้อันใดแม้มูแลเนเนไม่ว่ากูสรตรงนี้อ่ะฉันเอาจ่าราว่าซะปะละเนเนแท้เดปูตาสีโหเนเนยอกพี่ละแท้เดอีโหอะคู่ถั่วตาว่าซะปะดิเนเนว่าต้มพี่ละปูตาสีโหเนเนช่อพี่ละแท้ดูดีซ้ามาสูพี่ละยีล้องพี่แล้วตัวซีพี่ละบ่ ยีนคาตะบะซีพยัมบีซุยยีนคาล้องบีเดล้องบีมาตัวพยัมบีเดโหอ่ะตันชูพี่แล้วเปลี่ยนยาวเลยเปียงเลยมึนเนี่ยตัวมาใส่ปิ้วยิเลิกไกเนี่ยตองตูรีฮามีงาบีใส่ปิ้วจาตูรีปูมะรากูตุยอ่ะบาเดมีเนเอกาลောက်ซุยเนี่ยณีทาบอมามูติบีตะนิดกูจัดงาเด้งกะณีเสร็จเด้งจ่อทีปีจายาราบา ဒီအတွက်တွက်ချေကြအောင်တနည်းပတ်လုံးတီးနဲ့နေကိုစိုက်ပြိုးတာကနေမြေကြီးလောက်ခန်းချောက်ပြီးတီးနဲ့အထွက်ကြတဲ့ပြဿနာနဲ့ရင်ဆိုင်လာနေကြရတယ်လို့ဆယ်နှစ်ကျော်ကြာကိုင်လန်စိုက်ပြိုးတဲ့လုပ်ငန်းကိုလုပ်ကင်လာတဲ့တူကြီးကုန်းရွာကတောင်သူကိုစံတုစ်ကအခုလို့ပြောပါတယ်မြေတွေဟောင်းသားတော့အထွက်လက်နေတာပေါ့အလိုကြီးအရင်ကျတော့နည်းနည်းဆိုင်လိုက်ဟိုအစည်းလက်ကောင်းလဲဆိုတော့မြေများပြရတာပေါ့အ
ပေါင်းတက်စီရကျွန်တော်တို့အဲ့လောက်ထိမတုံးဘူးပူတက်စီရတော့တောင်းရတယ်ပူတက်စီတွေတုံးဖို့အတွက်စိုက်ပျိုးရေးစိတ်ပစ္စည်းတွေရောင်းတဲ့ကုမ္ပဏီတွေကဆေးရောင်းချိန်မှာဟောပြောတာတွေလောက်သာရှိပြီးစိုက်ပျိုးရေးဌာနဘက်ကအသိပညာပေးမှုတွေကတော့အားနည်းတယ်လို့စိုက်ပျိုးရေးတောင်သူတွေကပြောပါတယ် ကိုင်လန်ပင်တထောင်ကျော်ကိုဈေးဘူးနဲ့အလုပ်သမားကအပါဝင်ဆိုရင်ငွေကျပ်9000လောက်ကုန်ကြပြီးဈေးများတဲ့နှစ်တွေနဲ့ပိုးကျများတဲ့နှစ်တွေမှာဆိုရင်တော့စိုက်ပျိုးသူတွေအခက်အခဲကြုံရလေရှိပါတယ်ဈေးကွက်အတွင်းမှာတော့စားသုံးသူတွေဟာကိုင်လန်တစ်စီးကိုတရာကျော်ပေးဝယ်ရပေမဲ့လက်တွေ့စိုက်ပျိုးတဲ့တောင်သူတွေကတော့ဈေးကွက်အခြေအနေကပွဲစားတွေဖြတ်ပေးတဲ့ဈေးနဲ့သာကျေနပ်ကြရတယ်လို့တောင်သူတွေ
kailan kuja ya dulu. Tadinya kailan ni gu, puasari ga cemala ya wuyi jaraba. Kailan sabo jema, lata sausar zigo, mudiaga ni tiada seja ya jabi me. Cari daga tina ni, atuan jai bi, zikwat he jau labi soino, zinong ni jau jau tua dulu. ใส่เบลต้องดูดีด้วยตัวชิมกันพิจารณาดูปวยจาริกาสุวาเลยกงเซ็งปวยจาริกาเป็นลูกไก่ในเดมไม่ดูงาโรไก่หลังเสกว่าชินีเนี่ยปัตตาบีคู่ลูกเปียวเปียวอะไรเสกว่าเทมาโรมีน้ำจูเปียวเมื่อสินะมันเกล้าชันธรรมารีเลยมันนี่น้ำปวยจาริเลยความพิจารณ์อันนี้เดินลีโรลูกเสกบอกมันลีโรพิจิตอันลูกบอกเลยลูกเสียพาพิลูกได้กว่าตัวเลยส่วนตัวลูกเลสจะเนี่ยฟังฟังเวนเลย อุปมาบ้านมึงน่าจะเว้นสูเลยอุ้ยในเนี่ยเชิงสูรู้สิตาจีเบิกจ้าตายพอพี่ดูสูเลยคุ้ยไม่ชิวสิตาจ้าตายจ้าตายเชิงยาโรตุรุนี่เนี่ยโอ้ปลุกเบี้ยวซาดงรีละเทียเลยเสียบัวรับไปเว้ยซาจ้าลีไอจ้าโรที่กงอาเลยปลุกเบี้ยวมึงเลยสี่ดีพี่สิไม่พี่สี่ดีพี่สิเอลูเซียวเนี่ยบีโรชาบีโรโอ้ยยังอะไรปงในมีพี่ตัวบ่โอ้ยในเนี่ยเขาไปเว้ยซาจ้าเบี้ยวมึงเลยเนาะโอ้ยซาดงรีจ้าแต่ที่เดียวไปสี่ปีไหนมาลี ทีนี้มารอยาดูเช่นนี้ทีนี้อันทว่าจะมุ่งเรื่องเปลี่ยนเรื่องเนี่ยตัวไอ้มาใกล้หลังสิเนี่ยไงกองเกลือหรือสุวาเลยทับไปแม่คุณเลชี่ใช่มารอตอนดูมียาสูฮะอยากก็ได้ย้อนกันในจูนี้ยาบีเจมินายเอ็งเข้ามาเจอซีเมนีทานในยินไซนีจ่ายอะไรหรือใกล้หลังเป็นยินทางจะใส่ทาร์เรกวอมยาตัวกับเบียวบาร์เลยฉะนั้นเราดีมาปุ๊บจะเสียตรงอะไรคุณใช่มาจะเบียดได้ก็ได้เจมินายเอ็งคุณจะใกล้หลังชูลูกมียาหรอเจมินายรู้อะไรเบียดได้ช่วยตัวเลย อากงลุงว่าเพี้ยนตัวเลยอายุได้สักเพี้ยนตัวเลยที่กาลามาเราเปียมีอะไรปูบ่เปียบูบ่ที่ลูกปูจ่าเรื่องชนิดนี้บ่มาปูตาสีปองตาสีต้องพิบวงนี้เมื่อสิ่งเราเห็นได้เนี่ยลงงานอยู่ในปัตตาปีที่เอาแต่ที่เป็นยาเปิมุรีอาเนี่ยเดี๋ยวตอนดูรีบกันเลยปูตาสีปองตาสีต้องพิบูมาแต่ไม่ได้สิ่งชัดเจนกูไล่นามูอาเนี่ยนี่ดีเดี๋ยวลูกความเนี่ยตัวกับเปียบาร์เลย ถ้าเป็นชาวต่างดุริยาส่วนใหญ่เมื่อสิ่งเราไม่เข้าหน้าลูกใส่เบี้ยวมือมันเพี้ยนทั้งนั้นตุริยาชาเนี่ยกูยังมีแต่ชาวโรงงานเนี่ยกูเปียวในลูกกันจ่ายตุริเล่เนี่ยเปียสีลานีบาร์เลย
ဆိုင်ပြူရေးလောက်ကိုင်းနေတဲ့ဒေသခံတောင်သူတွေကတော့ဆိုင်ပြူရေးနေပညာနဲ့မြေစီလောထိမ့်သိနေအစ်တစ်တွေကိုရရှိဖို့မျှော်လင့်ရင်တနေ့ထက်တနေ့ဈေးကွက်ကောင်းချိန်အမီတင်းတဲ့အထွက်ကောင်းအောင်ဆိုင်ပြူနေကြရတာဖြစ်ပါတယ်ခင်ဗျာဒါကတော့ RFA သတင်းတော်ကိုကန်တာကပြင်ဦးလွင့်မြို့နယ်ကကိုက်လန်တောင်သူတွေအကြောင်းတင်ပြသွားတာဖြစ်ပါတယ်ခင်ဗျာ ရခိုင်ပြည်နယ်ကလူဝင်ကြမှုစနစ်တွေဟာမြန်မာနိုင်ငံရဲ့တိုင်းရင်းသားလူမျိုးစုဝင်တွေမဟုတ်ဘူးဆိုတဲ့တမန်တော်ကဝန်ကြီးဦးစီးချုပ်ဗိုလ်ချုပ်ကြီးမေးအောင်လှိုင်ရပြောဆိုခြင်းနဲ့ပတ်သက်ပြီးတုံ့နှုတ်မိတဲ့အကြောင်းပြည်သူ့တမကလူအထွေထွေရေးမှုချုပ်အန်တိုနီယိုကတ်တော့ဒက်စ်ကပြောပါတယ်။ဒီနေ့နာနေကဗိုလ်ချုပ်ကြီးမေးအောင်လှိုင်ဟာကချင်ပြည်နယ်ကတပ်တွင်းတွဲဆုံမှု
ဒီပြည်ထောင်စုရဲ့စီရင်ဒုက္ခကိုနိုင်ငံတကာသိအောင်မိမုံထုတ်ပြန်နိုင်ရေးအတွက်မြန်မာနိုင်ငံကိုထုတ်ကိုယ်စားလှယ်တူစီလွတ်နိုင်မှုကုလသမဂ္ဂထူးထူးအတွင်းရေးမှူးချုပ်ကကြိုးပမ်းနေတာလာပေါင်းအတော်ကြာခဲ့ပြီလို့လည်းဖော်ပြပါတယ်။ရခိုင်ပြည်နယ်ပြည်ထောင်စုနဲ့ပတ်သက်လို့မြန်မာနိုင်ငံကိုလာရောက်ပြီးကနေဦးလေးလာကြည့်ရှုဖို့ကုလသမဂ္ဂလူမျိုးရေးကောင်စီကမျှော်လင့်ထားပေမဲ့မ
ကျွန်တော်ကအလူရှင်တွေဇီကနေပြီးတော့အကူအညီကိုမျှော်လင့်မထားတဲ့အကြောင်းနိုင်ငံသားရေးဝန်ကြီးမိုဟာမက်အာလန်ကပြောပါတယ်။ဘင်္ဂလားပင်နယ်အော်ရမရှိတဲ့အဲဒီကျွန်းမှာလူနေအင်ဂျီတွေတိစောက်ပြီးတော့တိစောက်ရေးမုန်တိုင်းကာကွယ်ရေးအတွက်အကြံဉာဏ်အမေရိကန်ဒေါ်လာ တိုင်းမြန်မာနယ်စပ်မဟောင်းဆောင်ခရိုင်မှာဒီနေ့ညနေပိုင်းကတစ်တော်မီရှုမှုနဲ့မြန်မာနိုင်ငံသားနှုတ်ကိုဖမ်းဆီးလိုက်တယ်လို့ထိုင်းအာဏာပိုင်တွေကပြောပါတယ်။မိသားသမားတွေထိုင်းစစ်သားတွေရောက်ရှိလာချိန်မှာတော်ရဲကိုပြေးဝင်သွားတဲ့မြန်မာနှုတ်ကိုလက်နက်ဖမ်းဆီးခဲ့ရတယ်လို့လက်တင်းကဖော်ပြပါတယ်။သူတို့နှုတ်ဟာအဲ့ဒီတော်ကိုအနီးအနားကကြေးရော်ဒီမှာနေထိုင်ကြတဲ့သူတွေဖြစ်ပြီ
ထိုင်အာဏာပိုင်တွေပြောပါတယ်သူတို့နှုတ်ကိုတင်တော်ဥပဒေချုပ်ဖောက်မှုတမ်းမြင်နေမြေဝင်ရောက်မှုတွေနဲ့ခွင့်ရရေးစခန်းမှာအမှုဖွင့်ထားတယ်လို့လည်းသိရပါတယ်ကုလသမဂ္ဂလူ့အခွင့်အရေးကောင်စီဆွေးနွေးပွဲမှာမြန်မာနိုင်ငံဆိုင်ရာလူ့အခွင့်အရေးထူးကိုယ်စားလှယ်မစ်ဆန်ဟင်းလီကိုနောက်တပ်တက်တန်းတစ်နှစ်တိုးဖို့ဆုံးဖြတ်ချက်အပေါ်မှာကန့်ကွက်ခဲ့တဲ့ဖိလစ်ပိုင်သမ္မတဒူတ
ကျွန်တော်တို့ကန့်ကွက်မဲ့ပေးခဲ့ပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးဖိလစ်ပိုင်ကပြန်လည်ရှင်းလင်းရမှာမြန်မာနိုင်ငံကနေအပေါင်းလက္ခဏာဆောင်တဲ့ဖြစ်ပေါ်တိုးတက်မှုတွေအပါအဝင်ရခိုင်ပြည်နယ်မြောက်ပိုင်းကရှုပ်ထွေးလာတဲ့အဖြစ်အပျက်တွေကိုအမြဲဆောင်ကြည့်နေတဲ့အကြောင်းမြန်မာပြည်မြန်မာနိုင်ငံရဲ့ပြည်ပင်စုံစမ်းရေးလုပ်ငန်းတွေဟာလွတ်လွတ်လပ်လပ်မရှိဘဲယုံကြည်စိတ
ကိုရန်ကုန်မြို့မှာမနေ့ကကျင်းပခဲ့ပါတယ်။စီးပွားရေးကုန်သွယ်ရေးနဲ့ရင်းနှီးမြှုပ်နှံရေးတို့အတွက်နှစ်ဖက်အမြင်ချင်းဖလှယ်နိုင်မှုရန်ကုန်မြို့တရုတ်တန်ရုံနဲ့မြန်မာနိုင်ငံတရုတ်ကုန်သွယ်ခြင်းများအသင်းတို့ပူးတွဲကျင်းပခဲ့တယ်လို့လည်းဆင်ဝါသတင်းကဖော်ပြပါတယ်။မြန်မာနိုင်ငံမှာတရုတ်နိုင်ငံရဲ့စီးပွားရေးရင်းနှီးမြှုပ်နှံမှုတွေတိုးပွားများပြားလာနေပြီးမြန်မာနိုင်ငံရဲ့လူ
ကျွန်တော်တို့ကတော့ဒီပြူချောင်းတဲ့တရုတ်သမ္မတကြီးကပြောကြခဲ့ပါတယ်။ပီကျင်းကိုရောက်ရှိလာတဲ့မြောက်ကိုရီးယားခေါင်းဆောင်ကင်ပျွန်အန်ဟာတရုတ်သမ္မတဆင်ကျင်းမင်ကိုကာရဝပြည်ကိုရောက်ရှိလာတာဖြစ်နေတယ်လို့ကျူရိုသတင်းဌာနကပထမဆုံးထုတ်ဖော်ကြီးတာပါတယ်။လက်ရှိအခြေအနေမှာမြောက်ကိုရီးယားခေါင်းဆောင်ဟာတောင်ကိုရီးယားသမ္မတအပြင်အမေရိကန်သမ္မတနဲ့တွေ့ဆုံမှုလမ်းများပွင့်နေချိန်မှာ တန်ရေးတမန်ရေးအပြောင်းလဲများနဲ့စိတ်ဝင်စားစရာအခြေအနေတွေဖြစ်တယ်လို့ဆိုပါတယ်။ဒီသတင်းကမှန်ခဲ့မယ်ဆိုရင်ကင်ပျွန်အန်
အာနာရလာတဲ့2018ခုနှစ်နောက်ပိုင်းပထမဆုံးသောပြည်ပခီးစဉ်ဖြစ်ပါတယ်အခုထွက်လာတဲ့သတင်းနဲ့ပတ်သက်ပြီးတရုတ်နိုင်ငံကငင်းဆိုခြင်းမပြုဘဲနိုင်ငံသားဦးဝင်ဌာနပြောရေးဆိုခွင့်အမျိုးသမီးကမြောက်ကိုရီးယားခေါင်းဆောင်ဒါမှထိတ်ဒါမှမဟုတ်ထိတ်တန်းခေါင်းဆောင်ဘေကျင်းကိုရောက်ရှိနေတယ်ဆိုရဲထွက်ပေါ်နေတဲ့သတင်းနဲ့ပတ်သက်ပြီးထုတ်ပြန်ပေးဖို့ရှိပါတယ်လို့ပြောပါတယ်က
Myanmar, Pobiabare. HBB Bujao, at the ticket the loo, Kinsale Pibuan and Miro, Gudabu, Kakeru Suare. Bibujao, Dejo Yoga, Pibuabi, Lucho Dilo, Nissin, the Sonora Mu, Napia Yoga, the Bubi at the Jom Yadelu, Sidiman Janema, Pobiabare. Eddie Yoga to Santa Nia Tongu, Kunasaguni, do a chain of a ball like a beme, Yoga Pibu to Seu, or to Ube Yoga, Sijong, a debut and Gadule, the other. ตรีนุยจิญญาไปเกิดครับครับเนี่ยเดี๋ยวเราจะอาศัยนะครับพี่ฮะสเล็บเดี๋ยวทุนนี้มาเลยเอสเสียกันอยู่คนละจุดนะครับภาษาอังกฤษนี่สอนเรียนมาสุดแล้วลุงซีว่าจิมุมีกันนะทุนนี้จะบอกสุดครับโอเคครับเนี่ยที่อุ้มยูเลยภาษาอังกฤษเนี่ยสื่อสารให้พี่ไปเลยอุกุรุมามาโรเมื่อมาอยู่เชียงรายกับเมื่อมาตุเมื่อมาอยู่เชียงรายกับเมื่อมาตุเตยเนี่ยปัตตาบิโรสุนิทาไปเลยจะน้องก็พัชยาไปทับไปครับเนี่ย ကုဆိုရင်တနေ့တခါကျင်းပမြေဖြစ်တဲ့မြမယုတ်ရှင်အကယ်ဒမီထူးချွန်စုပွဲပေါ်ကြီးပြည်စည်းသွားပါပြီပြီးခဲ့တဲ့နှစ်တွေကတနေ့အတွင်းမှာပြသခဲ့တဲ့ရုပ်ရှင်ကဆယ်ကားကျော်ကျော်လောက်ပဲရှိခဲ့တဲ့အခြေအနေကနေ2019ခုနှစ်အတွင်းမှာတော့50နှစ်တုန်းကယုံတင်ပြသနိုင်ခဲ့တာမို့ရုပ်ရှင်ဇာတ်ကအရေအတွက်အများကြီးပိုပြီးထုတ်လုပ်လာနိုင်တယ်လို့ဆိုရမှာပါဒါတင်မကရိုက်ကူးပြည်စည်းလို့ယုံတင်
အရေးအတွက်ပိုင်းကတော့တိုးတက်လာတယ်လို့ဆိုရမှာပါအရေးသွေးပိုင်းမှာရောဘလောက်တိုးတက်လဲဆိုတာကလည်းစိတ်ဝင်စားဖို့ကောင်းပါတယ်အခုနဲ့အကယ်ဒမီစုဘေးဘက်မှာဒါရိုက်တာဆုရွာရဲ့ဇင်ယောမောင်မောင်ပြောသွားတဲ့ကျေးဇူးတင်စကားမှာမြန်မာရုပ်ရှင်အရေးသွေးဆိုင်ရာပြဿနာတစ်စုံတစ်စပါလာတာတွေ့မြင်နိုင်ပါတယ်ဒါရိုက်တာဇင်ယောမောင်မောင်ကမြန်မာရုပ်ရှင်လောကရဲ့ရှေ့ဆောင်လမ်းပြဆရာကြီးတွေ
ဒီရေကိုတောက်ပြီးအနုပညာဖန်တီးတဲ့ရွာသားတယောက်ဖြစ်တယ်လို့ပြောဆိုပါတယ်တဆက်တည်းခြေကမြမယုတ်ရှင်အနုပညာရှင်တွေတော်ကြတဲ့အကြောင်းနောက်ပိုင်းပေါ်လာတဲ့လူငယ်ယုတ်ရှင်အနုပညာဖန်တီးသူတွေလည်းတော်ကြကြောင်းကျိုးဆိုတဲ့အကြောင်းဒါပေမဲ့လူငယ်တွေနဲ့လူကြီးတွေကြားအထင်မြင်ဝဲမားစရာပြောဆိုတာလောက်တာမျိုးကိုတော့သူလက်မခံဘူးလို့ပြောခဲ့ပါတယ်တကယ်တော့ဒါရိုက်တာဇင်ယောမောင်မောင်ကသူ့
ကြပြီးတဲ့အတိုင်းပြီးခဲ့တဲ့လတွေတုန်းကဥပ္ပေတမြင်ဆိုတဲ့ရုပ်ရှင်ယုံတင်ပါတယ်ဒါရိုက်တာကခရစ်တီနာခီးဆိုတဲ့မျက်နှာသစ်မိန်ကလေးတယောက်နဲ့အဓိကသရုပ်ဆောင်မင်းသားကလည်းသရုပ်ဆောင်သစ်ဇန်ခီးဆိုသူပါအဲ့ဒီရုပ်ရှင်ဇာတ်ကားဟာနာမည်ကြီးမင်းသားမင်းသမီးမပါလို့ဆိုပြီးသမရရှိဆောင်အပါဝင်ရုပ်ရှင်ယုံပေါင်းများစွာပါဝင်တဲ့မင်္ဂလာရုပ်ရှင်အုပ်စုမှာယုံတင်ပြသ
ဒီမျက်နှာသစ်ဒါရိုက်တာမျက်နှာသစ်သေဥဆောင်ဥဆောင်ပါဝင်တဲ့ရုပ်ရှင်ဇာတ်ကအကြီးကျယ်အောင်မြင်သွားပါတယ်။ချမ်းရှင်ရုပ်ရှင်အုပ်စုမှာခုနှစ်ပတ်ဆက်တိုက်ပြသရတဲ့အထိအောင်မြင်မှုရတာပါ။အောင်မြင်မှုရတဲ့အကြောင်းရင်းကလည်းဇာတ်ကဖန်တီးသူတွေဟာရုပ်ရှင်အတက်ပညာပိုင်နိုင်သူတွေဖြစ်ပြီးပရိသတ်နှစ်သက်အောင်ဖန်တီးနိုင်ခဲ့လို့ပဲလို့ဒါရိုက်တာဦးဝင်းဖေလို့
Wayan the Vayan, Yoshin director, Jirigale, Chijujabare, Timajagame, Ubeta Minzaga, Jagure, Christina Kigabe, Sanki Usong Pawane, Longere Lin Loga, Throws the name on a Panigere, Mudra Kodansure, Yoshin, Yontemu Pilabare, Disagane Badabi, Wayan director, Ji Uwen Piga, Nisin the Jat, Don't that be, Chiju Piale the Lu, Academy Dosses and Taikale, Chijubare, Daremga. တော့ဆွေစင်ထိုက်ကခရစ်တီနာခီနဲ့ဇန်ကီတို့နှစ်ယောက်ဟာရုပ်ရှင်ပညာကိုနိုင်ငံညာမှာစနစ်တကျသင်ယူပြီးရုပ်ရှင်ကိုစနစ်တကျဖန်တီးတင်ပြတဲ့အကြောင်းလက်ရှိမြန်မာရုပ်ရှင်လောကဓာတ်တွေဟာရွာသားလို့ဖြစ်နေတဲ့အကြောင်းကိုပါသားကိုတင်းတိမ်မနေပဲရုပ်ရှင်အတက်ပညာကိုအများကြီးလေးလာစီးပူးရမယ်အကြောင်းဝေဖန်ခဲ့ပါတယ်လက်ရှိရုပ်ရှင်လောကတွေကဖြစ်နေတဲ့ပြဿနာကတော့အောင်မြင်နေတဲ့လူငယ
ဒီကြေတော့ရုပ်ရှင်စကားတွေအရေးအသွေးကြားစင်းနေတာရုပ်ရှင်လောကသားတွေအပါဝင်ဘယ်သူမှမငြင်းကြပါဘူးဒီမိုကရေစီအသွင်ကူးပြောင်းရေးခေရောက်လာတဲ့အခါအခြေအနေပိုပြီးသိတာလာပါတယ်ပြီးခဲ့တဲ့နှစ်ချို့ကဒေါ်ဆန်းစုကြည်ဟာသူ့ဖခင်အမျိုးသားကောင်းဆောင်ဗိုလ်ချုပ်အောင်ဆန်းရဲ့အထုပ်ပတ်တိစကားရိုက်ကူးဖို့ပြင်ဆင်ပါတယ်အဲ့ဒီအချိန်သိလိုက်ရတာကတော့ မြန်မာနိုင်ငံမှာရုပ်ရှင်စကားစံညွှန်းကိုစနစ်တကျကောင်းကောင်းရေးတတ်သူမရှိသေးဘူးဆိုတာပါအခြားအတက်ပညာပိုင်းဆိုင်ရာတွေမှာအခြေအနေပိုတော့ဆိုးပါသေးတယ်ဒီလိုအခြေအနေအောက်မှာငွေရပြီးရောပေါ်တော်တော်ကားတွေကိုရိုက်တာများတော့အခြေအသွေးပိုပြီးကြာဆင်းမှုတွေဖြစ်ပေါ်စေခဲ့ပါတယ်ဒါကိုရုပ်ရှင်လောကသားတချို့သိပေမဲ့အများစုကတော့သူတို့ရုပ်ရှင်လောကမတိုးတက်တာဟာဆက်ပစ္စည်းကိရိယာတွေမဝယ်နိုင်လို့ အစိုးရရဲ့ရုပ်ရှင်စင်ဆာအဖွဲ့ကတင်းကျပ်လို့အဆရှိတာတွေအကြောင်းပြပြီးမြမရုပ်ရှင်လောကရဲ့တကယ်လိုအပ်ချက်ကိုဝန်ခံမဲထားတာတွေ့ကြရပါတယ်ပြောရရင်စစ်အာဏာရှင်လက်အောက်ရာစုနှစ်တဝက်လောက်နေခဲ့ရတဲ့မြန်မာနိုင်ငံမှာနေပါခဲ့တာဟာရုပ်ရှင်လောကတစ်ခုတည်းမဟုတ်ပါဘူးနေပယ်အားလုံးလို့ပြောနိုင်ပါတယ်ဒါကြောင့်ကိုယ်နေပယ်နေကြနေတဲ့အရေးအသွေးမရှိဘူးလိုအပ်နေတယ်ဆိုတာရုပ်ရ
Yamada, Nima Yushin Loka, Piambi, Nima Tutepu, Lanyong Mambo, Yolama, Chitecho, Timbialea Bare. Umulue, a passing season to the Lumusi Wa Jimumi season, Macmia. Cosabido, Serasu season, eh, Guinea, Tayana Bada, the ten season, who told me, Omacha Macmia. ตะเลมเปียงเพซีเอกลับจาจะกิจาตรึกกาบีเอปรินเดเปกยาลงวาตะลาเปียเฟกุยนะฮอเปดาซูเปดริกาเทนมากุพระนัมบุมซีปาตะเลปลอเทนมากิยาลิเกตะลอกยานิโฟรายีพิมินิดูบีมิเลกุนุปาตะยินิดาริกานานีกะระกุนมาตะตะริกุเซเทนิคุกีดูเกกลอนุตะปลอจูตอริกานานีเบกุฮอซิลิมิดอกุกีอะเบเซตะปะเจพุติเดเฮญีติเปเรริกาเทนุเปร เกกลอเตลอกาลิเปอราตุเทมัตเกฟอรายเยชิเมเลกุปาพิมินิกานากยาลิกิมกซิปโรปยาเจเตเมลุปาซิงินิดูอเบกานาเตลอกาลิเปอราอกลาคลูซิตเกเยโพทิลยนิเปปาเทโตซันซึนโนดิซิงินิเปนาเทลอกานิเปอาราซิตเกเปเนซิปลิอุนิดูดิยินิมยุนนแมปกโกโลเจเน ซีไวซ์เนี่ยอัจฉะเล็ดดิปะเนาะเก่งๆอัจฉะเล็ดดิเปบุจารย์จารย์เปลี่ยนเส้นบุลงในบาร์เนี่ยเราจารย์กระยาบเนี่ยมาเย็นนี้มีหน้าเมอควันลานิลมยายชิบาร์เนี่ยอะไรเดี๋ยวจารย์อะไรจ่ายเนาะจารย์อาจารย์นี่จารย์เต็มยาตัวมาเมฟอร์มันนี่บิโรชอบทุกบิโรเย็นนี้มีหน้าตัวเนี่ยเชื่อเสมอพอพิบาร์เลย ฟอร์เรย์เฮเป็นยูกุสนิลูนาอเบกานาเตโจเลโอลานาซิเพรฮิเตเมชิตฮิเพรเตเมชิตฮิเตอิซอบลูนาเตเบเอเตเมชิตฮินาเจเรียเตเตเมชิตฮิเยปานิโอจัดตูนิทิฮอดู
ပီမတ်လေရှေရှေဆက်ခေပြမီနီကရလီကေကူတေလောကြရေပရာကော်မတီစီတီဟီတေအကူအကူနီဟောဟေဒူတေမီတေရူဒူမီချိုနီတေဖူတေလီဆေအင်းနူတရီမဲပီတီနီဒီခုခီဒူကေကလောခုခီပေဆောနီတေဟီတေပရောကျူတုန်နူပရဲခုငဲယေတနာခုခီဒူမီချိုနီဘီကရကေကူတီဟီအငွန်ပရီအိုရာလောနာရိခေတနာဖူနူရောလေမီချိုနီနာတေဖူတေလီဆေအင်းနီတရီမဲပီနီဒူဒူကေကလောနူပရဲ กิตรีปรีนี่คุกี้เดกิกลอเฮมาบิมิชนีเดกิกุดิฮีอังวะปรีอุปติกลาจาปาคุกี้เตรีเยเตปลอจูตุเฮนี่ดิพุนเนเปรคุมยาเซอเคบิมยากิกุยีเตยเซปรีนาคุกี้เนเตเปตามาอิเซนีญะเลจาเลเนเปรกิตรีปรีโปเดกิกลอเฮมาอังวะปรีเยโอกาจาเปรเตเปตามาญะเลบะเนปาเตงินิพุนเนเปร คุเคงูปรีเนอุปติกลาจาพุนเนรอเตรีเยเนเบเชเตจาเปราพูกยาลิเกเปเมเชคุคีตเรียคูอุมีมอเฮนิดพุนเนเปรกิดรีปรีเจเดกิกลอเฮมาบิเกกุติอังูปรีโอกลาจาปาคุงยาเซเคออเอปาตุตเดรออโนตนาปาอังงีเนตนิเบโซอุดพุนเนเปรเฮซอนิดพุนเนเปร เนี่ยเราเสร็จแล้วพอหักกูเวสุดแล้วเว้ยมาทุ่งชาติไม่ใช่เลยเพราะโซเอเลียมาวันไหนก็ได้มาทุ่งไหนก็ไม่ใช่เลยเพราะสุดแล้วจะเจอเลยอาจจะเดินง่ายใช่เลยออกมาเกลี้ยเลียมาโตตาข้างในเบ็ดสีโกมีอะพอมีมาเจอเลยหล่อตาเลยออกมาหล่อตาไม่เจอเลยเพราะว่าเย็นแล้วใจแล้วพังพันไหนก็ไม่ใช่เลยอาจจะเดินง่ายใช่เลย เดี๋ยวคุณยาหนีไปนี่ก็สิลิมิโดรอโดโซเลดูที่ดูที่อันเงี้ยเนี่ยเอาตายอยู่ป่ะอ่ะเธอตัวอเปเซตเดอร์เดอร์ปัจเจพุชิตีสิเพรียงเงี้ยเดอร์ปุจุพุชิตีฮินิเดอร์เราตีฮาราเราจะลงตัวตีฮาบิตีฮาลูกแม่โอ้จอมจอมยุบปัจเจเนลลัวเราบอกน้องวิจิจอมเนลลัวเราขยันเราตีเรื่องแค่แค่ชีวิตสุลุสีจอมเราตุเล่เทมาเจ้าเจ้าพี่จอมมังงานนี่ที่เราจอมนุนน่าเลยไหมน่าจะเต้นละไหมสุยาดาตุเซกัยม มันเสียมาไกลก็ส่วนนึงมาหาท่าไม่ใช่ใต้เย็บเย็นหรอเนาะไม่รู้ว่ามันใช่เปล่าดอกผู้ดอนยามาเด็กคุณยาปลุกเรือเด็กยาเด็กเสือโอปาคาลิตปุ่นยาเปรดอกดอกกุยเซบรบยาเจ้าพามุนิเปตุคาเชตุลิโฮมนาโรเครดาอัสเตนซ์เทียบลิฮานาตุกตัวเมนาตุคูตุลิโฮสิทธิเย่เบจเทียนิเปรดอกวิคุณยาเปรดู ที่นี่ตัวลิโฮบีตัวกุศลที่เย่เอซิเลฮอนิลุเอเย่อาจจะเสือโอรอกิจเจียดาวิคุเอมาเมื่อแผงเย่เด็บยาเดเสือโอตัวผู้สูบผู้สิทธิ์เห็นนี่ดูอาจจะเช่มีที่มาอาจจะเช่เด้อเจ้ารู้สึกก็ลูกพี่ก็ปิ้งยาเส้นก็บอกกับพากันลีที่หิ้วเส้นอ่ะมีนี่ก็ตัวน่ะเย่นี่เอาคือแต่เรื่องนะเราไม่เถอะพาลีตัวเรียมี เดี๋ยวไปงี้มาลุลุอายเยดีมอสูวิมเหกูดอบลอจูนิชินาเชยเยนิเบกัสลิมิฮิโตเนียโอปาเชดอบลอจูซิมินิดูบีซิปรูปยาเจตราคุเนียรอเชอนาเงินนั่งเงี้ยเชปาตะกิมือลอซิลิมิเลลิเปลอเงี้ยพิมพ์มีนิเปปาเกียลิเกปลูทูริกลานาซิลีเพรดยาคูดูเพคิมาพิวเฮนิดู ပထရရဲ့ချုပ်ကတော့ပြီးရင်ဟောရွှေမဘုကပြပထူပေါ်နာတိတဲ့ချိုတရဖြစ်ပါကင်းဒီတိုင်းနာပါတာတရင်အစီအစဉ်ကိုတင်ပြခဲ့တာဖြစ်ပါတယ်အာရ်ဖ်ညပေးပိုင်းအစီအစဉ်တွေကိုည9:00ကနေ8:00အထိလိုင်းနိုမီတာ22kHz 936.8kHz You have been listening to Radio Free Asia.